Welcome to the Voice of America in Burmese. မင်္ဂလာပါ ရှင် VOA American တာရဲ့ 2019 ခုနှစ် အောက်တိုဘာလ 4 ရက် ဗုဒ္ဓဟူးနေ့ ညနေ 6 နာရီခွဲကနေ 9 နာရီထိ အစီအစဉ် တွေကို American ပြည်ထောင်စုမြို့တော် Washington DC ကနေ တိုက်ရိုက်ထုတ်လွှင့်နေပါပြီ လိုင်းဒိုမီတာ 16 19 နဲ့ 25 တို့ကနေ ဖမ်းယူနိုင်ပါတယ်ရှင် ကျွန်မခွာညိုပါ အခုညနေခင်း အစီအစဉ် တွေ တာဝန်ယူပါမယ်ရှင် ကျွန်တော်အောင်လူပါ ဒီညနေနားဆင်မဲ့သတင်းတွေထဲမှာတော့အမေရိကန်ပြည်သူ့မှာလူပေါင်း56ယောက်တမန်နဲ့သေဆုံးခဲ့တဲ့ပြစ်ခတ်မှုဖြစ်ရာလက်စ်ဗေဂတ်မြို့ကိုတမန်တော်နဲ့ထရမ့်ဒီနေ့သွားမှာဖြစ်ပါတယ်မြန်မာနိုင်ငံရဲ့ခိုင်ပြည်နယ်ကပြစ်ခတ်တွေကြောင့်ဒုက္ခရောက်နေသူလူပေါင်း 132 လောက်တွေ့အရေးအကူအညီဖြစ်ရှေ့လာမဲ့6လတွင်ဒေါ်လာ400သုံးဆယ်လေးသန်လိုအပ်တဲ့အကြောင်းကုလသမဂ္ဂကပြောလိုက်ပါတယ်ဒီလိုထိတ်တန့်ရောက်မြန်မာနဲ့နိုင်ငံတကာသတင်းတွေကိုမသိမ်းမိထိုင်တဲ့သူချင်းညာပေးမှာပါ That was a little bit scarier, just how quickly it went, you know, 25 shots of gun. Bangladesh Anabindiga, two Mapon Tin with Toby Nivare, the Nangalo, Pia Lemat, Totare, Shanti, Town Banga, Tapawin, Nugo, Lenak Kansa Mubawe, Mutomun, and Tamara Vagate, Aswell Ibare, Jirin Sitan, Niasan Kwabi, E. Duta, the Kama Colony, the Kayan, Thayan, that don't town Jordan, Jake Castle, Yashi, Kayan, Lupe, Siri, Juban Samuel, Murigo, and Nasin Jamaba, Kuyans, or not, Bodu, Ninian, if I take down Yanide, Yaman and Nangan the Gathering, we go on Lune, and Matangi Taito Gap, Java Mission. American Biosuma Luang, Nasa Shia Termine, the song at Picamu Chiboga, Las Vegas Mugu, the Maraton Tram, Dignitoyama Chipare, Takamu Dwin, Tigate and Yaduri, Atamati, Lumia Ladurine, Twissomo Yotalu, Lunyu Yetapoin in a Twissoma Picha, the Mara Kizim Tamimabe, Piosu Tarawa, Kita Watakuga, Taunachi, Luo Tabu, Pika Kapiana, Koku, Sosi and Dora, Tanatamaye, Takamu Chunuare, Changuro, Anavani, Sonsansis in his Chipare, Mandele B or Tene. Casino Longsayo, Porta, Tosan Takani, Kamanji, Communican, Settlement Lao Chiao, Tanane Pika Kedua, at the Chausa Line, Stephen Pedox to Pichone, Anavani Piosu Tabare, the Kamudwe, not a Lubonga Yole, the Yashigiraba, the Dagan, Yetapo Tawan Shi to Duaro, Machangi Yetu, the Nature, Tamayashi, Mulan Tabi, Pikare, Changu, Sonsa, Potone, Melu, Yonchi Yone, Piosu Tabare, Tanatamaye, Jizapitu, Melu Ten Liguro, Amuna Patalu, Lushinu, Pine, Anavani Tamat. တာပြီးစုံစမ်းစစ်ဆေးမှုမှာအရေးပါလိမ့်မယ်လို့လည်းယူဆထားကြတာပါတကယ်မို့ဖြစ်ခဲ့တဲ့တနင်္ဂနွေနေ့မှာတော့ကဖိလစ်ပိုင်နိုင်ငံမှာရောက်နေတဲ့ရည်စားချက်သူဟာမနေ့အင်္ဂါနေ့မှာပဲအမေရိကန်ကိုပြန်လည်ရရှိလာခဲ့ပြီးလော့စ်အင်ဂျလိစ်ပြည်ပြည်ဆိုင်ရာလေဆိပ်မှာအမေရိကန်ပြည်ထောင်စုစုံစမ်းစစ်ဆေးပြူ FBI ရရှိတွေကတွေ့ဆုံခဲ့ကြပါတယ်ဟာရီကိန်းမုန်တိုင်းကြောင့်ထိခိုက်ပျက်စီးရမှုတွေကိုကြီးစုခဲ့သလိုကျွန်းကခေါင်းဆောင်အနေနဲ့လည်းတွေ့ဆုံခဲ့ပါတယ်ဒီခေါင်းဆောင်တွေကတချို့ကတော့ပေါ်တိုရီကိုကျွန်းသဘာဝဘေးဒဏ်သိမ်းမှုအပေါ်အမေရိကန်အစိုးရရဲ့တုံ့ပြန်မှုနဲ့ပတ်သက်ပြီးပြင်းပြင်းထန်ထန်ဝေဖန်ခဲ့ကြသူတွေပါ လူးဝစ်မွန်နိုးစ်အမျိုးသားအစောင့်တက်အခြေစိုက်စခန်းမှာပြည်ထောင်စုနဲ့ဒေသဆိုင်ရာတာဝန်ရှိသူတွေနဲ့သမ္မတထရန့်တွေ့ဆုံလာမှာတော့သမ္မတကသူ့ဘဝမှာတလောက်အလုပ်ကြိုးစားသူတွေနဲ့မတွေ့ကြရဘူးလို့ပြောဆိုခဲ့ပါတယ်မွန်တိုင်းထံတင့်သူတွေပြန်လည်ထူထောင်ရေးပြည်ထောင်စုဝန်ထမ်းတွေနဲ့စစ်တပ်ရဲ့ဂျိုးပန်ဆောင်ရွက်မှုတွေကိုသမ္မတထရန့်ကခီးစဉ်အတွင်းမှာအမှုန်တင်ပြောဆိုခဲ့တာ
ဒီဆုံးဆောင်နေ့ပြက်လက်ခဲ့တဲ့ပေါ်တူရီကိုကျွန်းပေါ်ကမုန်တိုင်းတန်တင်သူတွေကိုအကူအညီပေးတာမှာထိတိယောက်ယောက်မရှိတယ်လို့အချိန်ဆွဲခဲ့တဲ့အပေါ်ပြင်းပြင်းထန်ထန်ဝေဖန်နေကြတာဖြစ်ပါတယ်။သမရထွန့်ရဲ့ခီးစဉ်ပြီးဆုံးပြီးမကြခင်မှာပဲပေါ်တူရီကိုကျွန်းကဒီဆုံးသူအစီအတွက်ကိုဆက်ချဦးကနေ36လူထိအာဏာပိုင်တွေကတိုးလိုက်ပါတယ်။ညူအော်လန်မှာ2950ကျော်ဒီဆုံးရမှုနဲ့နှို
Spain nga ma tija khotwa yi twe tinin ni ni ga lulu sanak khan yi we chin ba ga de Catalonia data a na bain ni go Spain bin sauta myaw Philip ka pit tin shauk cha lai ba de Spain nga a shin myaw pwe data ma yet tet pwe ye nin nin ni de cha ga be lu paw thong chi bi lan maw twe sanak pya ni chin ma tai pi ma nyin nyu cha bo Spain bin nga tai twin lai da ba Spain so ya thu thapin ဘရင်အနေနဲ့စပိန်နိုင်ငံညီညွတ်ရေးကိုကာကွယ်ရမှာဖြစ်ပြီးလူပေါင်း2သန်း3သန်းလောက်ရဲ့သဘောထားကိုအလေးမထားနိုင်အောင်မနေ့တုန်းကနိုင်ငံတော်ကိုပြောကြားတဲ့မိန့်ခွန်းမှာစပိန်ပြည်ကပြောဆိုသွားပါတယ်လူလူဆန္ဒခံယူပွဲဟာတရားဝင်အတီးမဖြစ်ကြောင်းစပိန်အစိုးရကပြောဆိုထားပေမဲ့ကတလိုနီးယားဒေသခေါ်ထွေရေးလှုပ်ရှားမှုခေါင်းဆောင်တွေကတော့မကြခင်ရပိုင်းတွင်လွတ်လပ်ရေးကြေညာဖို့တနေ့ကန်ချထားကြတာပါဖွဲ့စည်းရေးချုပ်ပုံအခြေခံဥပဒေနဲ့မညီဘူးလို့စပိန်ဘုံအစိုးရတရားရုံးတွေကသတ်မှတ်ထားတဲ့လူလူဆန္ဒခံယူပွဲမှာဒီသကံနေမမပေးနိုင်အောင်ရတပ်ဖွဲ့ကဟန်တာဖို့ကျူးပန်းရကလူပေါင်း900နီးပါးဒဏ်ရာရခဲ့ကြောင်းလည်းဒီသကံအာဏာပိုင်တွေကပြောဆိုထားပါတယ်ဆန္ဒခံယူပွဲမှာမဲပေးခဲ့သူတွေနဲ့90ရာခိုင်နှုန်းကစပိန်ကနေခွဲထွက်ရေးကိုထောက်ခံခဲ့ကြကြောင်းကတလိုနီးယားဒေသအာဏာပိုင်တွေပြောဆိုထားကြပြီးရှင်မတုံးနောက်ဆုတ်ဖြစ်နေတဲ့ပြဿနာကိုနိုင်ငံတကာကကြောင်းဝင်ဖြေရှင်းပေးဖို့လည်းတောင်းဆိုထားပါတယ်ဓာတုဗေဒဆိုင်ရာနိုဘယ်ဆုရှင်တွေအဖြစ် Greg Dubochယွာဟင်ဖရန့်နဲ့ရစ်ချတ်ဟန်တာဆန်တို့ကိုရွေးချယ်လိုက်ပါတယ်။ဇီဝမော်လီကျူးတွေရဲ့ပုံရိပ်တွေထုတ်ရမှာကောင်းမွန်ရှင်းလင်းအောင်ဆောင်ရွက်ခဲ့မှုအတွက်အခုလိုရွေးချယ်ခံရတာပါ။တော်ဝင်ဆွီဒင်သိပ္ပံအသင်းကြီးကဓာတုဗေဒဆိုင်ရာနိုဘယ်ဆုရှင်တွေကိုဒီကနေ့ဗုဒ္ဓဟူးနေ့မှာကြေညာလိုက်တာဖြစ်ပြီးစုကြေးကတော့ဒေါ်လာ1,300,000ရရှိမှာဖြစ်ပါတယ်။မော်လီကျူးတွေရဲ့ပုံရိပ်တွေကိုသုံးပတ်မြင် 3D တွေနဲ့ထုတ်နိုင်မဲ့နည်းလမ်းကိုဖွင့်ပြတွတ်တက်အောင်လှုပ်ဆောင်ခဲ့ကြတဲ့ဒီသိပ္ပံပညာရှင်တွေရဲ့ဆောင်ရွက်ချက်ဟာဆိုရင်ဇီဝဓာတုပညာရဲ့နယ်ပယ်အတွက်ခေတ်သစ်တစ်ခုကိုစောင့်ကျင်းပေးခဲ့တာဖြစ်တယ်လို့လဲတော်ဝင်ဆွီဒင်သိပ္ပံအသင်းကြီးကပြောဆိုပါတယ်။သူတေသနာပြုလေ့လာသူတွေအနေနဲ့အရင်တုန်းကတခါမှမမြင်ခဲ့ဘူးတဲ့ဇီဝဓာတုလဲပတ်မှုစနစ်ကိုပုံဖော်လာနိုင်ပြီးတော့ဒါဟာဆိုရင်သက်ရှိတွေရဲ့ဓာတုစနစ်အခြေခံတွေကိုနားလည်ဖို့နဲ့ဆေးဝါးဖွံ့ဖြိုးတိုးတက်ရေးတို့အတွက်ပါအရေးပါတယ်လို့လဲတော်ဝင်ဆွီဒင်သိပ္ပံအသင်းကြီးကပြောဆိုလိုက်ပါတယ်ရှင် VOA ဗီဒီယိုအသံညနေပိုင်းမြန်မာဘာသာစီစဉ်တွေကိုညနေ6နာရီခွဲကနေ9နာရီအထိလိုင်းဒိုမီတာ18 kHz 16683လိုက်ဒိုမီတာ19 kHz 15565လိုက်ဒိုမီတာ25 kHz 11965တို့ကနေထုတ်လွှင့်ပေးနေပါတယ်ရှင်ဒီဝေမဲကန်တန်မြန်မာပိုင်းစီစဉ်ရဲ့ဗဒုနေညနေခင်းသတင်းတွေကိုဆက်လက်ချင်းညာနေပါတယ်မြန်မာနိုင်ငံရခိုင်ပြည်နယ်ကပြည်ကွက်တွေကြောင့်ကလင်းငယ်တွေပါဝင်ဒုက္ခရောက်နေသူလူပေါင်း1,300,000လောက်အတွက်အရေးပေါ်အကူအညီဖြင့်ရှစ်လမဲ့6လအတွက်ဒေါ်လာ434သန်းလိုအကြောင်းကုလသမဂ္ဂကဒီကနေ့ပဲပြောဆိုလိုက်ပါတယ်။ရခိုင်ပြည်နယ်မှာကြေညာပြန်ပေါ်ပေါက်ခဲ့တဲ့ချက်ဖက်မှုတွေကြောင့်အိန္ဒိချင်းဘင်္ဂလားဒေ့ရှ်နိုင်ငံကိုထွက်ပြေးလာသူတွေရပ်တည်ရှင်သန်နိုင်ရေးအတွက်အကူအညီတွေတိုးမြှင့်ပေးဖို့လိုအပ်ကြောင်းလည်းဘင်္ဂလားဒေ့ရှ်အခြေစိုက်ကုလသမဂ္ဂဌာနကိုယ်စားရောဘတ်ဝတ်ကင်းစ်ကပြောဆိုပြတာပါ။ဒီလိုအကူအညီလိုအပ်နေသူတွေကိုကူညီဖို့ကုလသမဂ္ဂကဒေါ်လာ12သန်းပေးရမယ့်ကြောင်းလူသားချင်းစာနာမှုရေးရန်နဲ့အရေးပေါ်အကူအညီပေးရင်ညှိနှိုင်းဆောင်ရွက်ကုလသမဂ္ဂလက်ထောက်သွင်းမှုချုပ်မတ်လိုကကပြောဆိုလိုက်ပြီးနောက်တစ်နေ့မှာပဲအခုလိုထပ်မံပြောဆိုလိုက်ကြပါ။ဩဂုတ်လ25ရက်နေ့က ARS စွန့်ရအုပ်စုကရေကင်စကန်30လောက်ကိုဝင်ရောက်တိုက်ခတ်ခဲ့ပြီးနောက်ဆက်တွဲမြန်မာလုံခြုံရေးတပ်ဖွဲ့တွေရဲ့ဆက်စပ်ရေးနဲ့အတူအကြမ်းဖက်မှုတွေပေါ်ပေါက်ခဲ့တာကဘင်္ဂလားဒေ့ရှ်နိုင်ငံကိုဖက်ပြေးသူပေါ်မှာ5သိန်းကျော်ထိရှိနေကြောင်းလည်းကုလသမဂ္ဂကခံမှန်းထားတာပါ။ဒီလိုတွေအတွက်အခြေခံလိုအပ်ချက်တွေဖြစ်တဲ့အစားအစာရေမိန်လာနဲ့စီဝါပါဝင်အကူအညီတွေအရေးကြီးလိုအပ်နေကြောင်းလည်းကုလသမဂ္ဂလက်ထောက်သွင်းမှုချုပ်မတ်လိုကကမနေ့ကဘင်္ဂလားဒေ့ရှ်တကားမျိုးတော့ကတင်းစားရှင်းလင်းပွဲအတွင်းမှာပြောဆိုထားပါတယ်။ရခိုင်ပြည်နယ်မြောက်ပိုင်းမှာအကြမ်းဖက်မှုတွေချက်ချင်းရပ်ဖို့မြန်မာအာဏာပိုင်တွေကိုကုလသမဂ္ဂအမျိုးသမီးများနဲ့ကလေးအခွင့်ရေးဆိုင်ရာကော်မတီတွေကဒီကနေ့ဗုဒ္ဓဟူးနေ့မှာတောင်းဆိုလိုက်ပါတယ်။ပြီးခဲ့တဲ့တလခွဲအတွင်းရိုဟင်ဂျာမွတ်စလင်တိုင်းငယ်ချီထွက်ပြေးခဲ့ရတာလို့လည်းကုလသမဂ္ဂကပြောဆိုထားတာပါ။တပ်ဖြတ်ခံရမှုတွေအတ္တမပြုချင်းခံရတာတွေအင်အားသုံးမောင်းထုတ်ခံရတာတွေအပါအဝင်စိုးဝါလာတဲ့လူခွင့်ရေးချိုးဖောက်မှုတွေနဲ့ရိုဟင်ဂျာအမျိုးသမီးတွေကလင်းငယ်တွေကြုံရမယ့်အရေးပေါ်မှာအထူးပဲစိုးရိမ်နေလို့အမျိုးသမီးများအပေါ်ခွဲခြားဆက်ဆံမှုပပျောက်ရင်းနဲ့ကလေးအခွင့်ရေးဆိုင်ရာကော်မတီတွေကကြေညာချက်ထုတ်ပြောဆိုတာဖြစ်ပါတယ်။ဒီလိုချိုးဖောက်မှုတွေဟာလူသားမျိုးနွယ်စုအပေါ်ဆန့်ကျင်ကျူးလွန်တဲ့ယာစွန်းမှုမြောက်လာနိုင်တယ်လို့စစ်တပ်နဲ့တခြားလုံခြုံရေးတပ်ဖွဲ့တွေကကျူးလွန်နေကြတဲ့ဒီလိုတုံ့လို့ခြောက်ခြားပွေရာလူခွင့်ရေးချိုးဖောက်မှုတွေကိုအဆုံးမတတ်နိုင်ဖြစ်မဲ့အရေးပေါ်မှာလည်းအထူးပဲစိုးရိမ်နေလို့ကြီးညာချက်မှာဖော်ပြပါရရှင်။ကမ္ဘောဒီးယားနိုင်ငံမှာစိုးရွားကိုဖြုတ်ချဖို့ချန်စီမှုနဲ့ဆက်နွယ်နေရဲဆိုတဲ့ဆွဆွဲချက်နဲ့ဖက်စစ်ခံရမယ့်ရင်ဆိုင်ရတဲ့ထိတ်တဲအ
Taikan Yumi Soto Ma, Unas on Nangani Tokotavare, Sisamune Patanine, Janluva Ye Melo, Unijo Hong Sang up Yosu Labi, Notani Ingani Mabe, Cambodia Muta Ketini Party, CNRP Dukta Musu Chuaga, Panama Muro and Tokotogava, CNRP Party Council, Kamso Kagolo, Satimala Toya Nimabe, Ninga Pansi Kosanabi, Nangana Punga Mune, Ye Utavare, Cambodia Nangama, Democracy Lushamu Kulopo, American Kuni Yashigajo. ထောက်ဆက်တုံးခုနှစ်ကဗီယိုမတန်တခုမှာပြောကြားခဲ့တဲ့မှတ်ချက်တွေပေါ်အခြေခံပြီး CNRP ပါတီလွတ်တော်မှတ်တွေကထပ်ဝင်နေပါနိုင်ငံကနေတင်ဆောင်သွားကြကြတာပါကမ္ဘောဒီးယားနိုင်ငံမှာလွတ်လပ်တဲ့သတင်းမီဒီယာတွေလူခွင့်ရေးအုပ်စုတွေကိုအကြီးအကျယ်နှင်းနှင်းခံရရင်ပါပဲ ကျူဘာအစိုးရကိုအတိပေးခဲ့တဲ့အပေါ်မှာတုံ့ပြန်ချက်အမျိုးမျိုးထွက်ပေါ်နေပါတယ်။ကျူဘာတာဝန်ထမ်းတွေခုနှစ်ရက်အတွင်းနိုင်ငံတကာနေထွက်သွားရမှာဖြစ်တယ်လို့အမေရိကန်နိုင်ငံသားဌာနအကြီးတန်းတာဝန်ရှိသူတယောက်ကသတင်းထောက်တွေကိုမနေ့အင်္ဂါနေ့ကပြောတာပါ။ကျူဘာနိုင်ငံဟာဗာနာမြို့ကအမေရိကန်တန်ယုံဝန်ထမ်းတွေရဲ့ကျမ်းမာရေးကိုထိခိုက်စေတဲ့အဖြစ်မဖော်နိုင်သေးတဲ့တိုက်ခိုက်မှု
ဒီနေ့ကတော့ဒီနေ့ပဲဖြစ်ပါတယ်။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 ဒီနေ့ကတော့ဒီနေ့ပဲဖြ
An individual cannot make. Nibara Pinamatana Wemesuin, where you do it now, John Yazwingo, Sisu, Lobby, Conet, do you can summon Suin, Le, Quindujet, Luapare, Daimele,
တနက်အသုံးပြုပြီးအကြံဖတ်မှုဒါစီယေဥပဒေဆန္ဒကတော့နီဗာရာပြည်နယ်ရဲ့လက်နက်ဥပဒေကြောင့် C- အဆင့်သာပေးထားပါတယ်ဖက်တော့ကပြည်နယ်နဲ့ပြည်ထောင်စုဆိုင်ရာဥပဒေနဲ့အညီသူတို့ဆိုင်နေမှာတနက်အချို့ဝယ်ယူခဲ့ကြောင်းတနက်ဆိုင်ပိုင်ရှင်နှစ်ဦးကပြောပါတယ်အာဝင်က This is not a good guys with guns တနက်ကိုင်ဒါတော့ဟုတ်ပါတယ်ဒါပေမဲ့လူစိုးတူကပြစ်မှုကျူးလွန်တာဖြစ်ပြီးဒါကဥပဒေချိုးဖောက်ခြင်းသူတူကြောင့်ရာဇဝတ်မှုသာဖြစ်ပါတယ်တနင်္ဂနွေနေ့ညကဂီတာဖျော်ဖြေပွဲကိုပြစ်ခတ်မှုအတွင်း apps နဲ့သူတငယ်ချင်းတွေဟာအပြည့်အလောအကာအကွယ်ယူခဲ့ကြရပါသေးတယ်။ After being involved in that after shooting the gun တနက်ပြစ်ကြည့်ပြီးနောက်ပိုင်းဒီလိုအခြေအနေမျိုးကိုလည်းကြုံလာရတော့တနက်ကိုပို့ပြီးစန့်ကျင်ပါတယ်။စနေတကျဥပဒေနဲ့အညီထိချုပ်ထားတဲ့ဝင်းကျင်မှာဆိုရင်တော့ဘာပြဿနာမှမရှိနိုင်ပါဘူး။ဒါ့အပြင်လည်းအခုလိုဟိုတယ်ကမ်းမှန်နေရန်ကိုခွဲပြီးပြစ်ခတ်မှုမျိုးကိုတားဆီးဖို့ကတော့တိတ်လွယ်ကူလာတာတော့မဟုတ်ဘူးလို့သုံးသပ်ပြောဆိုနေကြပါတယ်ခင်ဗျာ။ကိုအောင် class speakers မျိုးကပြစ်ခတ်မှုအကြောင်းကိုပြောပြသွားတာပါအခုမြန်မာပြည်ဆိုင်ရာသတင်းလာတွေကိုဇက်တိုက်ထုတ်လွှင့်ပါမယ်ရှင်ရခိုင်ပြည်နယ်မှာဖြစ်ပွားခဲ့တဲ့အကြမ်းဖက်ပြစ်ပခတ်တွေကြောင့်မြန်မာနိုင်ငံဘက်ခြမ်းကနေအိန္ဒိချင်းဘင်္ဂလားဒေ့ရှ်နိုင်ငံတွေထွက်ပြေးလာတဲ့ဒုက္ခသည်ကလေးငယ်တွေကိုဘင်္ဂလားဒေ့ရှ်အာဏာပိုင်တွေကအထူးမှတ်ပုံတင်ကတ်တွေထုတ်ပေးနေပါတယ်ပြီးခဲ့တဲ့ဩဂုတ်လကစလို့မြန်မာနိုင်ငံကနေထွက်ပြေးလာတဲ့ဒုက္ခသည်တွေထဲမှာကလေးငယ်2သိန်းကျော်ပါတယ်လို့ကုလသမဂ္ဂကပြောထားတဲ့အကြောင်း writer သတင်းတပုတ်ကိုအခြေခံပြီးမှတ်ခင်ပြုတွေကပြောပြပါမယ်ရှင်ရခိုင်ပြည်နယ်မြောက်ပိုင်းမှာဖြစ်ပွားခဲ့တဲ့ပြည်ပခါတွေကြောင့်အိန္ဒိချင်းဘင်္ဂလားဒေ့ရှ်နိုင်ငံနဲ့ထွက်ပြေးလာတဲ့ဒုက္ခသည်9သိန်းကျော်ရှိတယ်လို့ကုလသမဂ္ဂကပြောဆိုထားပြီးဒီထဲမှာတဝက်ကျော်ဟာကလင်းငယ်တွေဖြစ်တယ်လို့ဆိုပါတယ်။အခုကဘင်္ဂလားဒေ့ရှ်အစိုးရကဒီဒုက္ခသည်ကလင်းငယ်တွေနဲ့ပတ်သက်တဲ့ကိုယ်ရေးချက်လက်တွေကိုရယူပြီးဓာတ်ပုံတွေကမှတ်ပုံတင်ထားတဲ့အထူးသတိခံကပ်ပြားတွေထုတ်ပေးနေတဲ့အကြောင်းဘင်္ဂလားဒေ့ရှ်နိုင်ငံရဲ့ခီးသွွားလက်မှတ်နဲ့လူဝင်မှုကြီးကြပ်ရေးဆိုင်ရာညွှန်ကြားရေးမှူးမိုဟာမက်အက်ရှရာဖူဇမန်ကပြောပါတယ်။ Okay, we are here capturing the biometric information.as well as their name father's name mother's name their race when they came to our name mi ba mi tai chwe bangladesh နိုင်ငံကိုဘယ်ချိန်မှာရောက်တယ်လဲနေရာလိစာပြည့်စုံသူတို့နေခဲ့တဲ့ရွာဒေသရေစကန်စတဲ့ဒီအချက်အလက်တွေပြင်လက်ပွေတွေကိုပါကျွန်တော်တို့ယူပါတယ်တကယ်တော့လူဝင်မှုကြီးကြပ်ရေးနဲ့ခီးသွားလက်မှတ်ဆိုင်ရာဌာနကလှုပ်ဆောင်နေတာဖြစ်ပြီးတော့ဒီလိုလုပ်တဲ့နေရာမှာ bangladesh စစ်တပ်နဲ့နေကြားဆောင်တပ်ဖွဲ့တွေကကူညီပေးပါတယ်ဒုက္ခသည်တွေအတွက်လူသားချင်းစာနာမှုအကူအညီတွေထောက်ပံ့ပေးရမှာအထောက်အကူဖြစ်ဖို့အတွက်အခုလိုအထူးမှတ်ပုံတင်ကပ်ပြားတွေထုတ်ပေးနေတာဖြစ်တယ်လို့ဘင်္ဂလားဒေ့ရှ်အာဏာပိုင်တွေကပြောပါတယ်။ဒါဟာလူကြီးတွေကိုထုတ်ပေးတဲ့ကပ်ပြားနဲ့လည်းဆင်တူပြီးတော့ကလေးတွေကတော့လေဘင်းမှာဆွဲထားရတာပါ။ရခိုင်ပြည်နယ်မြောက်ပိုင်းမှာလက်နက်ကန်အကြမ်းဖက်အဖွဲ့အာဆာကမြန်မာလူမျိုးရေးကင်းစခန်း30ကျော်ကိုပြီးခဲ့တဲ့ဩဂတ်လအတွင်းတိုက်ခိုက်ခဲ့ပြီးတဲ့နောက်လူမျိုးရေးတပ်ဖွဲ့တွေရဲ့နေမည်ရှင်းလင်းမှုတွေအတွင်းမှာသူတို့ရဲ့ကြီးရွာတွေအများပြားမိရှုခံရပြီးနှိမ့်ဆက်ညှဉ်းပန်းခံရတာရှိခဲ့တယ်လို့ထွက်ပြေးလာတဲ့ဒုက္ခသည်တွေကပြောပါရယ်ဒီတရားရဇလုံကိုရကြတဲ့ဗေရှာမရှိဇလုံကိုကြေမရတီရဲစစ်တပ်ကကျမတို့ကိုအများကြီးညှဉ်းပန်းနှိမ့်ဆက်ပါတယ်ကျမတို့ကိုယ်ပိုင်ပစ္စည်းတွေကိုလူရက်ယူကြတယ်အခုဝတ်ထားတဲ့အဝတ်တထည်ကိုတခုနဲ့ပဲကျမအိမ်ကနေထွက်ပြေးခဲ့ရတာပါဒီဘာကလေးဒီရာဒီကလေးမနီလာလာလာခိုက်ကေမဂူလီမကြီးတို့ကကျွန်တော်တို့အိမ်တွေကိုမီးရှို့တယ်လူတွေကိုတော့ရိုက်ပါတယ်အဲဒီလိုတိုက်ခိုက်လာတော့ကျွန်တော်တို့ရွာသားတွေလည်းကြောက်လန့်ပြီးဥတေရပြေးကြတာပါကျွန်တော်ဆွေမျိုးတွေနဲ့ရွာသားတွေအများပြပျောက်နေတော့မှကျွန်တော်တို့ကတော့ဒီကိုရောက်လာပြီးအသက်အန္တရာယ်ကနေလွတ်ခဲ့ပါတယ်မြန်မာနိုင်ငံအထွေထွေပတ်ခါတွေကြောင့်ဥယျာဉ်ဆုတ်ခွာထွက်ပြေးလာကြတဲ့ရိုဟင်ဂျာဒုက္ခသည်9,900ရှိပြီးဒီဒုက္ခသည်တွေအတွက်အစားအစာတောက်သုံးရည်နဲ့ခိုးလုံစရာအပါအဝင်တခြားကူညီတွေလိုအပ်နေတယ်လို့ကုလသမဂ္ဂနဲ့ဒုက္ခသည်တွေကိုခိုးလုံခွင့်ပေးထားတဲ့ဘင်္ဂလားဒေ့ရှ်နိုင်ငံတို့ကပြောပါတယ်မြန်မာနိုင်ငံတဲကနေရိုဟင်ဂျာဒုက္ခသည်တွေအစုလိုက်ပြုံလိုက်ထွက်ပြေးနေတာကိုထောက်ပြပြီးဒါဟာလူမျိုးတုံးတက်ပြတ်မှုဖြစ်တယ်ဆိုပြီးတော့လည်းနိုင်ငံတကာကဆွဆွဲပြောဆိုနေတာပါမြန်မာဆွေရကတော့ဒီဆွဆွဲချက်တွေကိုညှင်းဆို့ထားပြီးလူကြိုးရေးတပ်ဖွဲ့တွေအနေနဲ့အကြမ်းဖက်အာဆာအဖွဲ့ကိုသာချိန်မုံနဲ့လက်မြေရှင်းလင်းရေးလှုပ်ဆောင်ခဲ့တာရှိတယ်လို့တုံ့ပြန်ထားပါတယ်ရှင်မက်ကင်ဖြူတွေပြောပြသွားတာပါရှင်အခုရှမ်းပြည်နယ်တောင်ပိုင်းကိုလည်းကြည့်ကြရအောင်ပါမြန်မာတပ်မတော်ကဖမ်းဆီးထားတဲ့ NCA အပြစ်ရက်တောင်ပိုင်းရှမ်းပြည်တပ်မတော်တပ်ဖွဲ့ဝင်2ဦးကိုလက်နက်ဆက်သွယ်ရေးအကောက်ခွန်စားတဲ့အမှုသုံးမှုနဲ့ရှမ်းပြည်နယ်အရှေ့ပိုင်းကျိုင်းတုံမြို့တရားရုံးမှာဆွဲချက်တင်ထားပါတယ်။ RCSS ဘက်ကလက်နက်မှုတစ်ခုကိုသာလက်ခံထားကြောင်းနဲ့တရားရုံးဆုံးဖြတ်ချက်ကိုစောင့်ကြည့်ပြီးမှရှေ့ဆက်စီစဉ်သွားမယ်လို့တာဝန်ရှိသူတွေကပြောပါတယ်။တချိန်တည်းမှာပဲမြန်မာငင်းချမ်းရေးကော်မရှင်အနေနဲ့ NCA လက်မှတ်မရေးထိုးနိုင်သေးတဲ့ UWSC ဝါပြည်သွေးစည်းညီညွတ်ရေးအဖွဲ့နဲ့မိုင်းလာတပ်ဖွဲ့တစ်ဖွဲ့ကိုတွေ့ဆုံသွားမဲ့အခြေအနေရှိပါတယ်။ VOA ထိုင်းအခြေစိုက်သတင်းတောက်နိုင်ကွင်အင်ကစုံစမ်းတင်ပြထားပါရှင်။ရှမ်းပြည်နယ်အရှေ့ပိုင်းမိုင်းဆက်အခြေစိုက်တပ်မတော်ဘက်ကနေကောင်ပိုင်းရှမ်းပြည်တပ်မတော်တပ်ဖွဲ့ဝင်2ဦးကိုအမှု3ခုနဲ့ဆွဲဆူထားပြီးမြတ်တရားရုံးကနေလက်နက်ကင်ဆောင်တဲ့အမှုတစ်ခုတည်းလက်ခံထားတယ်လို့
จังหวัดมูจิซูเมงอะคูลูเปียววะเรไมซาตะกะจิมูอะโตมูโลเทนฮาละบ่จนเราอาเซียนเซเยบอเนี่ยพังขายได้หมู่ตําดอโตมูเลยคือโตขึ้นฮาละบ่ตําบ่าแลแม่ถ้าเราคุเตียกะปะตาเปียวเซ็ดแต่กวยหมู่เราตะคูอะเอาออกคูเลยบ่อันนี้ดิซาเลย ตรงมูรอที่แท้ก็พยายามอยู่นี่ก็อย่าดูจี้เลยว่าตัวอ่าไห่ลงมูบ่อะคูอ่ะจิมูอ่ะตะคูเว้ยชื่ออ่ะแล้วแม่ไข่ขามูบ่ตะมูก็ปั่นทะเลยเตียซ้วยสุขันยะดูซาตานูโกเซปเทมเบอร์25ตะโกยะนี่โดงอ่ะยงชิงท้าไปแม้เตียยี้ตาวันชื่อดูดิยောက်มาละแค่ตาจ้องลาแม่ออกตุลา 9 ยะนี่มาถ้ามายงชิงแค่ได้รู้แล้วดูปูมูจิซูเมงก็เปล่าว่าเด้ ဆိုင်းဆေးလုံနဲ့ဆိုင်းလုံတို့ကိုမိုင်းစအခြေဆိုင်ခမရ95ကိုစစ်ကြောင်းကနေဖမ်းဆီးသွားခဲ့ပြီးကျိုင်းတုံမျိုးအကျဉ်းထောင်မှာလွှဲပြောင်းချုပ်နှောင်ထားခဲ့ပါတယ်ဒီလိုဖမ်းဆီးခဲ့စဉ်တွင်RCSF ဘက်ကတနက်နှစ်လဲဆက်သွေးရေးစကားပြောဆက်နဲ့ငွေတချို့ကိုတမတော်ဘက်ကတင်းစီခဲ့ပြီးအခုလိုဆွေးနွေးဆုခဲ့တာပါ ဒီလိုတရားကြီးကြီးတယ်ဘယ်လိုဖက်ထားတယ်လဲဆိုပြီးတော့ကျွန်တော်တို့ဒီကနေခေါက်ပြီးတော့စီစစ်ပြီးတော့ကျွန်တော်တို့ဟိုစာပြန်ပေးမှာပေါ့နော်တစ်ဆင့်ပြီးတစ်ဆင့်ပေါ့နော်တောင်ပိုင်းဆိုင်မြေတမတော် RCSSS ရညမာအစိုးရနဲ့ NCA ပြည်ရလက်မှတ်ရေးထိုးထားပြီးမယ်လဲတမတော်နဲ့မကြာခဏဆိုသလိုစီရေးပြည်ပခတွေဖြစ်ပွားနေပါတယ် တရက်ပိုင်းသွင်းမှာတခြားရှမ်းလက်နက်ကန်ဖွဲ့တစ်ဖွဲ့ဖြစ်တဲ့မြောက်ပိုင်းရှမ်းပြည်တပ်မတော် SSPB SSC နဲ့မြမတပ်မတော်တို့ကြားမှာလဲသဘောထားသိမ်းမှမှုတွေရှိနေပါတယ်ရှမ်းပြည်နယ်မိုင်းရှုမြို့နယ်လွယ်နန်းကျေးရွာနီးဝန်လွယ်လမ်းပိုင်းပြုပြင်ရေးနဲ့ပတ်သက်ပြီးတော့တပ်မတော်ကနေ SSPB တပ်ဖွဲ့ဝင်တွေကိုနေရာဖယ်ရှားပေးဖို့တောင်းဆိုလာလို့နှစ်ဖက်စီရဲ့အသင့်အနေထားမှာရှိနေတယ်လို့လဲ SSPB တာဝန်ရှိသူတို့ကပြောပါတယ် ငင်းချမ်းရေးကော်မရှင်တာဝန်ရှိသူဦးမြင့်စိုးကပြောပါတယ်။ငင်းချမ်းရေးကော်မရှင်နေနဲ့ဝါနဲ့မိုင်းလာဖွဲ့နဲ့တာတွေ့ဆုံသွားမှာဖြစ်ပြီးမြောက်ပိုင်းတိုင်းဒေသလက်နက်ကန်ဖွဲ့တွေရဲ့ပြည်ထောင်စုငင်းချမ်းရေးဆွေးနွေးညှိနှိုင်းရေးကော်မတီ FENCC ဖွဲ့တွေနဲ့တော့တွေ့ဆုံမှာမဟုတ်ဘူးလို့လဲသတင်းတွေပေါ်ထွက်နေပါတယ်။ လက်ရှိအန်စီယူလက်မှတ်မထိုးတဲ့အဖွဲ့တွေမှာဥဆောင်နေရာကဝါနဲ့မိုင်းလာလို့ပြောရကြတယ်။ဝါနဲ့မိုင်းလာကအင်ရှင်ဖြစ်နေတော့တည်ရင်းနဲ့ဖျားပေးလို့များတော့ဒါတတ်ချူချူခွဲတဲ့ပုံစံမျိုးနဲ့အမှုကြီးနဲ့ချော့တဲ့အပိုင်းနေနဲ့ချင်းကပ်တာပေါ့။ဒီကောင်ကိုကြိုင်လိုက်လို့ရှိရင်ပြန်ရပြီအလိုလျောက်အန်စီထိုးတဲ့ပါလာမယ်ဆိုတဲ့ပုံစံမျိုးနဲ့ဝါနဲ့မိုင်းလာကိုအမှုကြီးနဲ
ဒီအနယ်လီတမ်ဘလောင်သဖွဲ့အေအေရခိုင်တမ်ဘလောင်နဲ့ကိုကတာဖွဲ့သူနဲ့စီရေးသိမ်းမှနေဆဲလဲဖြစ်ပါတယ်ခင်ဗျာနိုင်ကုန်းအိမ်ပြောပြသွားတာပါရှင်အခုထိုင်းမြန်မာနယ်စပ်ကဒုက္ခသည်စခန်းတစ်ခုလည်းအလှည့်ပေးပါဦးမယ်ထိုင်းမြန်မာနယ်စပ်ဣဒုထဒုက္ခသည်စခန်းထဲမှာခိုးလုံနေသူတွေအတွက်ပေးနေတဲ့ထောက်ပံ့ကူညီမှုတွေစက်တင်ဘာလကငါးစပြီးတော့ရပ်ဆိုင်းသွားတာကြောင့်သူတို့အတွ
Jogrega, Iduta, Tukade Sakane, Makolo, Nita, and Lajare, Kayen, Tayan, that toned down Joshi Nirava. Lazin duettes, to Nangaraga, Kayen, Tayan, Dariga, Kuni, Nambule, Juza, Nire, Jump Piovare, a piece of Guru, Tai Chi, Sai View, Idrin, Dow, Mae, Imaga, Dream People, Tavarish. Pagotai, Tangu Mioni, Kianu, Tamhani, Nemiga, Dokaderiha, Hanyaman, Nezago, Natal Chapunigani, Sadebi, Tabi, Tayan, Lagarava, Duroriha, Ango Piana, no net. เซเนตโจจาพะปงขยายตันลืมิอนีกอีทุกะดุกะเดสะคันมาโคโลนิไทนิจาบาเดตรุริโกอซวยะมะโหดเดอพั่วอสีริกาซันซีซาเซวาเนจ่มายิกิสาริโกอกุญีเปกะยามะ 2500
ဒီလာအတွက်ကတော့ဒီတစ်ချက်လက်ကံကြည့်တဲ့ဆန်နဲ့တော့ဒီလိုတော့အနေဆုံး၃00လောက်ရမယ်ဆိုရင်တော့ဒီလာတော့ကျွန်တော်ဖြတ်လို့ရမယ်ပြီးတော့နိုင်ငံတကာမှာရှိတဲ့ပြည်နယ်ပေါ့နော်အဲ့မှာအဲ့ဒါဒီလိုတော့ဒီလိုပူပြီးတော့မှာပအဝင်နိုင်ငံလို့တော့ကျွန်တော်မျှော်လင့်တယ်ပေါ့စီးရင်ပြည်နယ်အတွင်းတနင်္ဂနွေလောက်ဖြစ်ခဲ့တက်ခဲ့မှုရစေးသဘောတူစာချုပ် NCA ကမတည်ငြိမ်မှုတွေရှိနေသေးတဲ့အတွက်ဒုက္ခတွေတုံးထောင်နေပါဟာလက်ရှိမှာတော့နေရက်ကိုပြန်မိုးအတွက်အဆင်သင့်မဖြစ်သေးတဲ့အကြောင်းနဲ့သူတို့ရဲ့လုံခြုံရေးအတွက်စိုးရိမ်စရာရှိနေသေးတယ်ဆိုပြီးမန်မန်မန်ကပြောဆိုထားပါတယ်။ဒီနိုင်ငံကြီးရဲ့အမှတ်ခံချက်ပြောင်းလဲပြုပြင်မှုရှိသေးတဲ့နေသားပေါ်မှာဆက်လက်ပြီးတော့မှတန်ဖိုးနိုင်အောင်ကြိုးပမ်းကျွန်တော်တို့ဆောင်ရွက်ဖို့လည်းပဲဒီမှ
ပြောပြပါတယ်တစ်ချိန်ထဲမှာပဲကရင်ပြည်တွင်းနေဒုက္ခသည်စခန်းတွေရိတ်ခါဖျက်တောက်ခံရသလိုရှမ်းဒုက္ခတွေ၆၀၀ကျော်ဟာလည်းရိတ်ခါတွေဖျက်တောက်ခံရပြီဖြစ်ပါတယ်မြန်မာနိုင်ငံမှာနိုင်ငံရေးအပြောင်းအလဲတွေဖြစ်ပြီးဒုက္ခတွေနေရပြန်နိုင်တဲ့အခြေအနေရှိနေပြီဆိုပြီးနိုင်ငံတကာကယူဆနေပေမဲ့ဒုက္ခတွေကတော့နေရပြန်ဖို့အတွက်တွန်းဆုတ်နေကြဆဲဖြစ်ပါတယ်ဒါအပြင်ထိုင်းမြန်မ
ဒုက္ခသည်စခန်းတိုင်းမှာ UNHCR နဲ့အန်ဂျီအိုတွေကနှစ်နိုင်ငံအစိုးရတွေနဲ့ပူးပေါင်းပြီးဖွင့်လှစ်ထားပြီးမဲ့ဒီကနေ့ရှိတဲ့ဒုက္ခသည်တွေနေရပြင်ကြီးအာမခံချက်နဲ့ပတ်သက်လို့ကတော့ဆွေးနွေးတာမျိုးတွေမရှိသေးတဲ့အတွက်နေရပြင်ကြီးဟာမရေမရာဖြစ်နေတဲ့အခြေအနေမှာရှိနေပါတယ်ရှင် မအေးအေးမှာစုံစမ်းတင်ပြခဲ့တာပါရှင်အခုကျမတို့အတန်းတွင်းနေတဲ့ရေဒီယိုအစီအစဉ်ပြည်ပြင်းအရှာဆက်ဆက်ဘက်ကနေတိုက်ရိုက်ထုတ်လွှင့်ပေးမယ်ဗီဒီယိုရဲ့နေ့စဉ်TVအစီအစဉ်ကိုလည်းကြည့်ရှုနိုင်ကြပါတယ်နောက်နှစ်နာရီကြာထုတ်လွှင့်မယ်ညပိုင်းအစီအစဉ်တွေမှာတော့လူထုကြံမာရေးဦးကျော်စံတာရဲ့မြန်မာအရေးသုံးသပ်ချက်နဲ့အတူသတင်းပတ်စင်တိုင်းနှာစင်နေကြအားကစားသတင်းလွှာတွေကိုနှာစင
အခုဗုဒ္ဓဦးနေညနေပိုင်းထိတ်တန်းရောက်နေတဲ့သတင်းအချင်းချုပ်ကိုကိုအောင်လင်းဦးကပြောပြပေးပါအောင်မယ်ရှင်အမေရိကန်ပြည်သူမှလူပေါင်း58ယောက်ထက်မနည်းထိဆုံးခဲ့တဲ့ပြစ်ခတ်မှုဖြစ်ပွားခဲ့တဲ့ Las Vegas မြို့ကိုတွားရောက်ဖို့သမ္မတဒေါ်နယ်ထရန့်မကြာခင်အချိန်ပိုင်းကပဲအင်မီရောကတောက်ောက်သွားပါပြီတခတ်မှုတွင်ထိခိုက်ဒဏ်ရာသူတွေအသက်မသေးလွတ်မြောက်လာသူတွေနဲ့တွေ့ဆုံမှုရည်ရွယ်ထားသလိုလူကြုံရေးတပ်ဖွဲ့ဝင်တွေလည်းတွေ့ဆုံမှာဖြစ်ကြောင်းသမ္မတကခီးစင်မတိုင်မီမှာပဲပြောဆိုထားတာပါဒီတော့ဘယ်ကူကတောင်းတဲ့ချီရဲ့လူအုပ်ထဲကိုပြစ်ခတ်ခဲ့ပြီးတဲ့နောက်ကိုကိုကိုအဆုံးစီရင်သွားတဲ့တနသမားရဲ့တက်ခတ်မှုကျွလွန်လာတဲ့အကြောင်းရင်းကိုတော့အာနာပိုင်တွင်စုံစမ်းနေစေဖြစ်ပါတယ်။ဟာရီကိန်းမွန်နိုင်တန်ခံခဲ့ရတဲ့ပေါ်တိုရီကိုကျွန်းကိုမနေ့ကအင်္ဂါနေ့ကအမေရိကန်သမ္မတဒေါ်နယ်ထရန့်တွားရောက်ခဲ့ပြီးမွန်နိုင်ညောင်ထိခိုက်ပျက်စီးမှုတွေကိုကြေရှုခဲ့တယ်လို့ကျွန်းကခေါင်းဆောင်တွေနဲ့တွေ့ဆုံခဲ့ပါတယ်။တွေ့ဆုံခဲ့တဲ့ခေါင်းဆောင်တွေကတချို့ကတော့ပေါ်တိုရီကိုကျွန်းတဘောကပ်ပြီးတဲ့တင်းနဲ့ပေါ်အမေရိကန်ဆူရဲ့တုံ့ပြန်မှုနဲ့ပတ်သက်လို့ပြင်းပြင်းထန်ထန်ဝေဖန်သူတွေလည်းပါဝင်ခဲ့ကြပါတယ်။စပိန်နိုင်ငံမှာတိကျခွတ်တော်ရေးအတွက်တနင်္ဂနွေနေ့ကလူမှုဆန္ဒခရီးဝဲကျင်းပခဲ့တဲ့ကတလူးနီးယားဒေသအာဏာပိုင်ကိုစပိန်ပြည်စုတော်မြတ်ဖိလစ်ကပြစ်တင်ရှုတ်ချလိုက်ပါတယ်။စပိန်နိုင်ငံရှိမြောက်ဒေသမှာရတက်ဖွဲ့ရဲ့နေနေတဲ့ကြားကပဲလူပေါင်းထောင်နဲ့ချီပြီးလမ်းပေါ်ထွက်ဆန္ဒပြနေရင်မှတိုင်းပြည်မှာညင်ညွတ်ဖို့စပိန်ပြည်ကတိုက်တွန်းလာကြပါ။မြန်မာနိုင်ငံရခိုင်ပြည်နယ်ကပြည်ပကတိကြောင့်ကလင်းငယ်ပြည်ပအဝင်ဒုက္ခရောက်နေသူလူပေါင်းတန်း3000လောက်တွင်အရေးပေါ်အကူအညီဖြင့်ရှေ့လာမဲ့6လအတွင်းဒေါ်လာ434သန်းလိုအပ်ကြောင်းကုလသမဂ္ဂကဒီကနေ့ပြောဆိုလိုက်ပါတယ်။ရခိုင်ပြည်နယ်မှာတကြောပြန်ပေါ်ပေါက်ခဲ့တဲ့ကြမ်းဖက်မှုတွေကြောင့်အင်းနီးချင်းဘင်္ဂလားဒေ့ရှ်နိုင်ငံကိုဖျက်ပြေးလာသူတွေရပ်တည်ရေးအတွက်အကူအညီတွေတုံ့ပြန်ပေးဖို့လည်းတိုက်တွန်းထားကြတာပါ။အော်တိုဘာသာ၄ရက်ဗုဒ္ဓဦးနေ့ညနေပိုင်းနောက်ဆုံးရထားတဲ့မြန်မာနဲ့နိုင်ငံတကာသတင်းအချင်းချုပ်ကိုကိုအောင်လွင်ဦးပြောပြပေးသွားတာပါ။ဒီညနေ့အစီအစဉ်ထုတ်လွှင့်မှုကကိုအောင်အောင်ဖြစ်ပြီးအသံဖန်းအင်ဂျင်နီယာကတော့ဝက်နာရောဘတ်ဖြစ်ပါတယ်ရှင်။အခုထုတ်လွှင့်ပေးခဲ့တဲ့အစီအစဉ်တွေကို VOA မြန်မာပိုင်းအစီအစဉ် Internet ဆာမျက်နှာ burmese.voanews.com မှာလည်းနားဆင်နိုင်ကြပါတယ်။ VOA ကိုနားဆင်ခဲ့ကြတဲ့အတွက်ကျေးဇူးတူတင်ပါတယ်။သောရရှင်များနဲ့တကွမြန်မာပြည်သူပြည်သားအားလုံးကိုရော့စိတ်ပါရှင်လန်းချမ်းမြေ့ကြပါစေရှင်။ကျွန်မခွာညိုပါ This program has come to you from the Voice of America, Washington.